ကဘာပေါ်ရှိထိတ်တန့်လျှို့ဝှက်စမ်းကျယ်တဲ့လူဆဲဦးပြည်သူများအားလုံးမင်္ဂလာပါဒီနေ့အတွက်တင်ဆက်ပေးဖို့ရွေးချယ်ထားတာကတော့ကဘာပေါ်မှာရှိတဲ့ထိတ်တန့်လျှို့ဝှက်စမ်းကျယ်တဲ့လူဆဲဦးရဲ့အကြောင်းပဲဖြစ်ပါတယ်အဲ့ဒီလူတွေဟာနာမည်မခေါ်ဘဲရောက်လာကြပြီကဘာသမိုင်းမှာသူတို့ဟာနေရာယူပြီးတော့ပြန်လဲထွက်ခွာသွားကြပါတယ်ဒီဗီဒီယိုလေးထဲမှာတင်ဆက်ပေးမှာကတော့မြစ်တီန
ตรงเนี่ยปัตตะติอัจฉริยะริโกเบดออคามะมะตุ้ยขะยะโลเว็บဖြစ်ပါတယ်အဲ့ဒီလေးဝက်စမ်းကျဲတဲ့လူဆယ်ဦးကတော့နံပါတ်30ဒီဘီကူပါ1924လေးငို့၎င်းရဲ့လက်ဆွဲအိတ်ထဲမှာဘုံတလုံးပါရှိတယ်လို့3ပေးပြီးတော့ပြန်ပြီးဆွဲခဲ့ပါတယ် ဒေါ်လာ200,000လေးဒီလေးကူကိုတောင်းဆိုခဲ့ပါတယ်သူတောင်းဆိုချက်တွေကိုဖြည့်ဆည်းပြီးတဲ့နောက်ညလက်ပိုင်းလောက်မှာလေယာဉ်ပေါ်ကနေပြီးတော့လေဒီနဲ့ခုံစင်းသွားခဲ့ပါတယ်အဲ့ဒီအချိန်ကစပြီးတော့သူ့ကိုဘယ်တော့မှဘသူကမှမတွေ့ဘူးတော့ပါဘူးသူ့ရဲ့ဇင်းမြင့်တဲ့ကံကြမ္မာနှစ်ခုစလုံးဟာလျှို့ဝှက်စမ်းကျယ်နေစေပါပဲနံပါတ်5ဘဘုတ်ကတ်လေဒီ1928ခုနှစ်ကသမ္မတဂျွန်အက်ဖ်က
ကျွန်တော်ကတော့ကျွန်တော်ရဲ့ကင်မရာကိုဝတ်ဆင်ပြီးတော့လှုပ်ချန်တက်ဖြတ်မှုကိုသူမရဲ့ကင်မရာနဲ့ရိုက်ကူးခဲ့တယ်လို့ဆိုပါတယ်။ပြစ်ခတ်မှုအပြီးမှာတော့သူမဟာလူစုလူဝေးနဲ့အတူပျောက်ွယ်သွားခဲ့ပါတယ်။အဖေအိုင်ကတောင်းဆိုပေမဲ့အဲ့ဒီအမျိုးသမီးကဘယ်တော့မှအရှိကိုထွက်မလာခဲ့ပါဘူး။ သူမရဲ့ကြပုံလေးရုပ်ရှင်နဲ့အားလုံးပါလေကင်မရာနဲ့အဝေးကိုမျက်နှာမူထားပြီးတော့မျက်နှာကိုသူမရဲ့ကိုပိုင်ကင်မရာနဲ့ဖုံးကွယ်ထားပါတယ်။အဲ့ဒီအမျိုးသမီးကဘယ်သူလဲ။ဘာကြောင့်သူမဟာလူတွေရှေ့ကိုမရောက်လာတာလဲဆိုတာမေးခွန်းထုတ်စရာဖြစ်နေတော့မှာပဲ။နံပါတ်၈ ထရတ်စ်ဖြစ်ပြီးတော့လွန်ခဲ့တဲ့နှစ်ပေါင်း1000ကတည်းကတရှိခဲ့တယ်လို့ဆိုပါတယ်။တဖက်မှာတော့လုံချုံကြီးကအန်တရတ်အကြောင်းကိုဘသူကမှမကြားခဲ့ဘူးကြောင့်၎င်းကိုပြန်လည်ပြောပြခဲ့ကြပါတယ်။သူရဲ့နိုင်ငံကူလက်မဲ့ကမောင်းလိုင်စင်နဲ့ဆက်ဆောက်ကသူ့ဇလန်းကိုခိုင်းမအောင်တက်တည်ပြပေးနေတယ်လို့ပါပဲ။အလုပ်ရှုံနေတဲ့အရာရှိတွေကသူ့ကိုအနီးနားမှာရှိတဲ့ဟိုတယ်ကိုဆေးလွှတ်ပြီး
ဒီနေ့ကတော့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 
Jack the Robasur Emine, Pisa Amyabiago, Lekan Yashigabari, Tabimit Dugabatule, Pata Pidazari Gupit Matarali, Timiguni Dogaro Apsi Mishigabu. Nabata, old pit yet as the young Glimia. Senayazuga, Pomamahobe, Sailen at Tai Shide, Nigomanoma Niaha, Safrofji, old pit you are my object, Bola Kebari. Druha, Lurimati, Patasaga, Piota Biro, Pesiga Lubido, Pama, Masaja Bau. Yamajami, Druha, English Patasaga, Tim Tapiro, Tacha Sasa Rigule, Satin Sala Jabari. A singing ya, Yibiarigali, a Saint Jalan Emia, Quepio Babari. Kangliga Nimagampi, Bittison Dobime, Kamaliga, Nia Gobati Shide, Saint Madeleine look corre, a jagat lare lusubari. Eriniama, Nianga Baroma, Matoname, a ya alunga, Saint Sunibari. Three Zimigo, Badugama Shamadu Kebau. Duruga, Judagavaga Larala. Lagaha, Mapishin, and Lewis sent a mupin is a bepchabari. Nabanga, Gaspar Hutsa. Tauchi and the set Shikuni, Milan set Tawiniga, Nurakbak Lama, Gangitia Pola Bari. Dua and Matta Minte, Dianli, Dequemu Tele Mutare Sarzango, Desang Labari. Gangliga, Dunameha, Gaspar, a kaima of Yosu Biro, a shinamida. And then Damida can't she day. A man on detail sold the Kugani Dibian like Hedelu so bari. Gongli got do piga, Minta got so ragat lulu. Do ye a day jango, Taimatia bau? Gongliga, and a young bamone, yigo da sabiro. Do the dama, the kama, mammy and Buddha, a lena lulu. Don't be only a yari along or pencil like deca. Digo young like Hedelu so bari. Digongli a sim at tau tago, Beroma, shall we make a bau? Novelli, agent 355. Idima, American online agent, God's washing a machine, and you the shoot to Ugo beat her in a medical pia bari.
ဒါပေမဲ့သူမဟာညရင်ထက်မြက်တဲ့အကျင့်တအုပ်ဖြစ်ပြီးတော့တင်မောဘောကပြတိရှာတို့ကဖန်စီထောင်ချကအဲ့ဒီနေရာမှာပဲတည်ဆောင်ရတယ်လို့ယူဆကြပါတယ်။သူမရဲ့အဆက်အမအထောက်အထားကိုဘယ်တော့မှမတွေ့ခဲ့ရပါဘူး။နံပါတ်3တာမျက်နှာဖုံးရှိလူသား1963ခုနှစ်နိုဝင်ဘာလ19ရက်မှာတော့သူဟာမတ်ချီလော့အမည်နဲ့ကွယ်လွန်သွားခဲ့ပါတယ်။သူနဲ့ပတ်သက်တဲ့ဇာတ်လမ်းတွေအများကြီးရှိပေမယ့်အဲ့ဒီမျက်နှာဖုံးနောက်ွယ်ကမျက်နှာအစက်မှန်ကိုဘယ်သူမှမမြင်ခဲ့ဘူးပါဘူး။နံပါတ်2တက်မန်1989ခုနှစ်ဇွန်လ9ရက်နေ့မနက်မှာတော့တရုတ်စစ်တပ်က တီယာနတ်မန်ဂျင်မြန်ဆန်နပြဝဲကိုဖြိုခွင်းလိုက်တဲ့အခါလူတအုးဟာတင်ငန်းစစ်တန်းကိုဆန့်ကျင်ပြီးတော့ဆန်နပြခဲ့ပါတယ်။သူ့ရဲ့အမိဟာဝန်ဝီလျံဖြစ်ပြီးတော့ကျောင်းသားတအုးဖြစ်ကြောင်းသတင်းစာတစ်စောင်ကဖော်ပြပေးမိတရုတ်ကွန်မြူနစ်ပါတီကအဲ့ဒီသတင်းကိုပယ်ချခဲ့ပါတယ်။သူတို့ဟာအဲ့ဒီလူကိုဖမ်းမမိကြောင်းနဲ့သူ့အကြောင်းမသိကြောင်းကြော်ညာခဲ့ပါတယ်။ဒါပေမဲ့အဲ့ဒ
ဒီနေ့ရဲ့အလောင်းကိုတွေ့ရှိခဲ့ပါတယ်။သူမမှာအဘမပါပဲမိရှုထားတဲ့နိုင်ငံကလက်မှတ်နဲ့အိတ်ဆေးတွေကိုရဲကတွေ့ရှိခဲ့ပါတယ်။စုံစမ်းစစ်ဆေးမှုအပြီးမှာအဲ့ဒီအမျိုးသမီးဟာဥရောပကိုခီးသွန်းလို့ရှိတဲ့အထောက်အထားအတုကိုကိုအထိရှိကြောင်းတွေ့ရှိခဲ့ကြပါတယ်။ခွဲစိတ်စစ်စစ်ချက်အစိုးရအဲ့ဒီအမျိုးသမီးဟာမသိဆုံးမီမှာအိတ်ဆေးအများပြားတောက်ခဲ့ပြီးတော့မိမိကိုယ်ကိုတတ
Okay, berita macam ni, di ni tinsel pihon ni cawang yang lirik itu ni tamat cemari. Nampak video lirik malay, belum sih unsur sih cawang yang lirik selepas tinsel pihon mula surau guru, sambil cuci api bawang sih. Video lirik asal di cuci api kejar berita dia cincin sih, jadi amnya sih cemari sih.